မင်္ဂလာပါခင်ဗျာဒီတက္ကကျွန်တော်တို့ညီကိုမော်ရမာလေးကိုဖတ်ပြပေးချင်တာကတော့ဆရာကြီးရွှေတော်ဤတသက်တာမှတ်တမ်းနဲ့တွေ့ခေါ်များစာအုပ်မှဆရာကြီးသရုတ်ထာရွယ်အပိုင်း16ပဲဖြစ်ပါတယ်ခင်ဗျာနားစင်ပေးကြပါအောင်ခင်ဗျာဒီတက္ကကျွန်တော်ဤကံကောင်းခြင်းတစ်ချက်တဲ့ဤတွေ့ကြုံခြင်းနဲ့ပတ်သက်၍ဖတ်ခင်ဤဆွေမျိုးများသည်ဝမ်းနွယ်သောထိတ်မတ်အရေးနမိတ်မဟောပြကြကြဤအကြောင်းကိုဖတ်ခင်သည်၍ကျွန်တော်လည်းရိပ်မိဖခင်စီမိခင်နဲ့မတူစိတ်တိကလွယ်သူတယောက်ဖြစ်၍ညှို့ငယ်ရင်လဲညှို့ငယ်ခြင်းကိုဖော်ပြတတ်၏ဆွေမျိုးများသည်ငကိုကလေးကသူတို့ဤဆွေမျိုးဖြစ်သောကျွန်ုပ်ဤမိခင်ထက်ကျွန်ုပ်ဤဖခင်ထက်မိခင်အားပုံမူလေးစားကြသည်ဖြင့်ဓမ္မဂရီကပုဂ္ဂိုလ်ကြီးတယောက်ကကြီးတောင်ကြီးမှမရယူရကြည်သလိုဆိုကားမကြေနပ်ခဲ့ကြ၍ဒီဆုံးသောခါ၌လဲဝမ်းနည်းကြောင်းကိုပရိယေဖြစ်ပင်ပေါ်မပြကြချေဤသည်သောအချိန်တွင်ကျွန်ုပ်သည်အလိုက်သည်သောသားတစ်ယောက်နေဖြင့်ဖခင်ကမှလိုက်ကဆွေမျိုးများကိုခုခံတိုက်ခိုက်ပေ၏အရင်းနေသောဘက်မှလိုက်၍တိုက်ခိုက်တိုက်ပေးခြင်းတည်းသည်မှကျွန်ုပ်၏ဝါသနာလည်းဖြစ်၏ဤဝါသနာအတွက်ကြောင့်တသက်တာတွင်အနစ်နာခံရခြင်းများရှိတော်လဲနောင်တမရခဲ့ရှေ့ဖို့တွင်လဲနောင်တရလိမ့်မည်မထင်ပေဆွေမျိုးများကမိတွေ့သည်ဆုံးသွားခြင်းကြောင့်ဖခင်အတွက်ကောင်းသည့်နေမျိုးပြောခြင်းကြရာတွင်ကျွန်ုပ်သည်မိတွေ့၏ကောင်းသောအချက်ကလေးများကိုရှားရှားဝေဝေဖော်ထုတ်၍အနှဲငယ်ချဲ့ထွင်ကာပြောပြလေသည်ဤအတွက်ကြောင့်ဆွေမျိုးများကကျွန်ုပ်ပေါ်၌ဘယ်ကဲ့သို့သဘောထားကြသည်မဆိုနိုင်ဖခင်ကမူကျေနပ်ဝမ်းမြောက်ရှာသည်ကျွန်ုပ်ဖိုးရ၌ကထိုချိန်တွင်မိတွေ့နှင့်ပတ်သက်သောကိစ္စများ၌ဖခင်ကျေနပ်မှုသည်သာဗရဏဖြစ်လေသည်ဖခင်နှင့်ကျွန်ုပ်သည်တသက်ပတ်လုံးသဘောကွက်လျက်ချက်ကလေးသည်အတော်များခဲ့သောလဲဤနောက်ဆုံးပိုင်းအချိန်ကလေး၌ဖခင်နှစ်သိမ့်အောင်ဆောင်ရွက်နိုင်ခဲ့ခြင်းမှာကျွန်ုပ်ဤကံကောင်းချက်တရဟု၍ယူဆပါသည်ဒီကလူကဲကံမဝေးခြင်းနဲ့ကျွန်ုပ်သည်ဆေးအချို့ကိုရန်ကုန်၌အကျွေးရောက်ခြင်းနဲ့ပတ်သက်၍ဆွေမျိုးများပြောပြရာတွင်ဗဇံအားပြောပြတကယ်သို့ပြစ်ပြစ်ခါခါမဟုတ်ဘဲဖေးဖေးမှမှအကြောင်းပြ၍ပြောပြပါလျက်နဲ့ဆွေမျိုးများကမူဆုံးမလေးပြုဟုသဘောထားကြဝန်ရသည်သို့သောကျွန်ုပ်အာမူမည်သို့မှမပြောကြတော့ဘဲစိတ်စိတ်သာနေလိုက်ကြသည်ကျွန်ုပ်ပြန်ရောက်ပြီးသည့်နောက်တလက်ခန့်ကြသောအခါရန်ကုန်မှမန်နီအော်ဒါတစ်စောင်ရောက်လာ၍ငွေ1,100ကျပ်ကိုချုံမောစွာရရှိပါသည်ကျွန်ုပ်မှာကကျွန်ုပ်အတွက်ဝေစုကလေးရရှိခြင်းထက်မောင်ဆန်ရှလုပ်၍အခဲခံခြင်းမှန်ကန်သည့်အတွက်သာ၍ဝမ်းမြောက်မိပါသည်ဤကြောင့်နှင့်ပတ်သက်၍ဆက်လက်ဖော်ပြလိုသည်သည်မှာကျွန်ုပ်သည်တသက်တာ6လုံးတွင်လူကဲခံမှသည်ဟုအလွန်ကြုံခဲ့လာပါသည်ကျွန်ုပ်အမကြည်ပြုသူမနာလိုသူမလေးစားသူတို့နှင့်တွေ့လျင်ချက်ချင်းသိတတ်သည့်ဤသူလေးစားသူကြီးညိုသူခင်မင်သူကျင်နာသူများနဲ့တွေ့ရသောခါ၌လည်းတထိုင်တည်းနှင့်ပင်အကဲခံနိုင်ပါသည်တို့ရာတွင်ဆေးရောင်းခဲ့ခြင်းကဲ့သို့ကိစ္စကဲ့သို့တထိုင်တည်းနှင့်ဆုံးဖြတ်ချက်ချခဲ့သည်ကြီးကမဟုတ်ပါဆိုလိုခြင်းမှာပထမဆုံးဖြတ်ချက်အတိုင်းနောင်ရှည်တွင်လည်းအတီးပြူရသည်သာများခြင်းကိုဖော်ပြလိုခြင်းဖြစ်ပါသည်ငယ်စဉ်ကမူပထမထင်မြင်ချက်အတိုင်းရရဲ့ကြီးဆုံးဖြတ်ချက်မချက်ဝင်သည့်အကြောင်းကိုဇန်ဒီဝီကြောင့်လေ့လာခဲ့သူတို့ရိပ်မိခဲ့ကြပါလိမ့်မည်ဇန်ဒီဝီကြောင့်ကို၎င်းကွယ်လွန်ပြီးသည့်နောက်ဇကားဆံပြီး၍မိခင်ကပြောပြရာတွင်မှကျွန်ုပ်၏စိတ်နှလုံးဒုံးဒုံးချနိုင်ခဲ့ပါသည်ကျွန်ုပ်၏ဝါသနာများနှင့်ပတ်သက်၍ဤကုန်းချုပ်ခန်းတွင်မှဝေဖန်ရေးသားပါအောင်မည်ဒီတကဥပုတော်မကြည့်မဲနဲ့စေကုံတဲ့လူကိုစိတ်ပြေသာနဲ့ဆွန့်ပြီးနောက်ကျွန်ုပ်သည်တရားပဲသို့စိတ်ညွန်ပြန်သည်နှင့်ဥပုံရက်ရှိဆောင်ပြီးဥပုတော်မကြည့်ပင်ကြီးအောက်သို့နေတိုင်းသွား၍အားထုတ်ပါသည်ကျွန်ုပ်ကလည်းဥပုံဆောင်၍ဥပုတ်တော်မကြည့်ပင်ဟုရှိနေခြင်းမှာအလွန်စင်ပြေရသည်ဟုပြောเสียရာဖြစ်နေပါသည်မကြည့်တုံရာကြီးရှိဘက်ဖခင်ဤခြံကြီးမြောက်ဖွယ်၌တောက်ရေကန်ကြီးနှကန်ရှိရာ၎င်းတို့အကြတွင်အထီးကရမကြည့်ပင်ကြီးတပင်ရှိ၍ဥပုတ်တော်မကြည့်ပင်ဟုခေါ်ကြ၏ဤပင်ကြီးကြောင့်ကိုအဖိုးကြီးတယောက်ကပြောဟုသည်မှာကျွန်ုပ်တို့ငငယ်တုန်းကလည်းဒီပင်ကြီးဟာဒီတော့ပဲဗျကျုပ်တို့အဖေကျုပ်တို့အဖိုးကလည်းပြောဟုတယ်သူတို့ငငယ်တုန်းကလည်းဒီတော့ပဲတယ်ဗျဒီပင်ကြီးဒီလောက်ကြီးနေရနှစ်ပေါင်း100လောက်ရှိနေပြီသူ့အဲ့ဘလောက်ရှိနေပြီလို့ဘယ်သူမှမပြောနိုင်ဘူးဟုပြောဘူးလေသည်ကျွန်ုပ်ဤမိခင်ရှိစဉ်ကလည်းလွန်ခဲ့သည့်နှစ်ပေါင်း30ခန့်ကကျွန်ုပ်ဘာဝင်မိခင်နှင့်တပည့်များသည်ဥပုံနေများတွင်ဤတပင်ကြီးအောင်၌တရားဆွေးနွေးကြဘူး၏ကျွန်ုပ်ကိုယ်တိုင်လည်းတပင်ကြီးအောင်၌မိုးလုံစီရန်အတွက်ထမ်းရွက်တဲကလေးဆောက်ကဝတ္ထုများရေးခဲ့ဘူး၏အတူကြုံရလျင်မကြီးပင်တွေပေါ်များလာသောဤနယ်တစ်လျှောက်တွင်ဥပုတ်တော်မကြည်ပင်ကြီးအကြီးဆုံးဖြစ်၍မကြည်တုံရွာကိုအဝေးမှ
မျောကြည့်တိုက်သည့်အခါဥပ္ပိုလ်တော်မကြည့်ပင်ကိုအရင်ဆုံးမြင်ကြရသည်လက်ဝဲတုံတွေရှိနေသေးလင်ငါတို့ငငယ်ကလည်းဒီပင်ကြီးဟာဒီလောက်ပဲကွယ်ဟုပြောမိကိုကြားရောင်မိပါသေးသည်တဲ့ဒီကဒိဋ္ဌံပြုခြင်းတဲ့ကျွန်ုပ်သည်ရွက်ဖြင့်ကရထိုင်တလုံးယူသွား၍နနက်စာစားပြီးတဲ့တပြိုင်နဲ့သစ်ပင်ကြီးအောင်းနိုင်ထိုင်ကတရားအားထုတ်ခဲ့ရာနေ့လယ်စာအတွက်မူဇဏီမဆုကလဖဲ့ဤချမ်းနဲ့မုတ်ဘဲတေစာများလာဖို့၏တရားအထုတ်ဝင်တဲ့ပတ်သက်၍ရှုမဝမဂဇင်း၌ဆောင်းပါးများရေးသားခဲ့မှုဖြစ်၍အကြေတဝင်းမဖော်ပြတော့ဘဲထူးဆန်းသောအချင်းရာတစ်ခုကိုသာဖော်ပြပါတော်မည်တေပင်ကြီးအောင်း၌တေသားဆိုလင်ဘာမှမခံနိုင်ခြားစားသည်ကြီးဖြစ်၏ယခင်ကတေကလေးဆောက်ပြီးဝိထုရေးခဲ့ခြင်းကလည်းထန်းသားတန်ရွာကိုခြားစား၍နောက်ဆုံး၌ယူကြမတတ်ဖြစ်ခဲ့မှု၏သို့ဖြစ်၍ကျွန်ုပ်သည်ရွက်ပြင်ကလေးထိုင်ကိုခြားစားမိဆိုသည်နှင့်ညနေတိုင်းအိမ်သို့ပြန်ယူရန်အစီအစဉ်ရှိ၏။ယူလဲယူခဲ့၏။တနေ့သောသမာဓိအထူးကောင်း၍ပြန်ကန်ဤတွင်စံတက်ကြည့်ဖို့တခုတရိယာ၏။စံတက်လူချင်းမှာရွက်ပြင်ကလေးထိုင်ကိုအိမ်သို့မယူဘဲဒိဋ္ဌံပြုပြီးထားခဲ့လင်ခြားစားမစားတိလူချင်းပင်ဖြစ်၏။ထို့ဖြစ်၍ကျွန်ုပ်ဒိဋ္ဌံလိုက်ဒီမှာကကျွန်ုပ်အားထုတ်လျက်ရှိသောတရားနှင့်တရားမှန်ကန်ခဲ့လင်ကလေးထိုင်ကိုခြားမစားနိုင်ပါစေတတိဟု၍ပင်ဖြစ်၏။သို့တော့ကျွန်တော်ဒီကလေးထိုင်ကိုခောက်၍တစ်ပင်ကွာကြတဲ့နိုင်ထားခဲ့ရာနောက်တနေ့နဲ့ပြန်ရောက်လာတော့ခါ၌ဘာမှမဖြစ်ခြားတကောင်မှမတက်ချင်းကိုတွေ့ရပါသည်ထိုနေ့မှစ၍ကျွန်ုပ်ဒီကလေးထိုင်ကိုအိမ်သို့မယူတော့ဘဲဤနေ့တိုင်ထားပြခဲ့ရာလုံးဝခြားမတက်ချင်းကိုတွေ့ရပြီးအလွန်တရာအာရခြင်းနှံ့ချင်းဖြစ်ခဲ့ပါသည်ဒီခါအားကိုးရသောဌာနကြီးတဲ့ဥပ္ပိုလ်တော်မကြီးပင်နေပတ်သက်၍ကျွန်ုပ်ဖို့အခြားသောထူးခြားချက်တစ်ခုမှာ1960ပြည့်နှစ်၌လောဝဲတုံရမြတ်ကြီးမွေးဖွားရာဇာတိနှင့်ပတ်သက်၍မုံရွေးကလူများနှင့်ညှင်းခုံဖြစ်ကြရာတွင်ဤအကြောင်းနှင့်ပတ်သက်၍စိတ်ဝင်စားသောမိတ်ဆွေနှစ်ယောက်ကကျွန်ုပ်အားမကြီးတုံတို့လိုက်ခဲ့ဖို့ခေါ်သည်ဖြင့်ကျွန်ုပ်လိုက်သွား၏ကျွန်ုပ်ကိုယ်တိုင်အဖိုးမူကားတရားအထုတ်ခဲ့သောအချိန်မှစ၍ထိုပုဂ္ဂိုလ်ကြီးဤပုဂ္ဂိုလ်ကြီးများ၏မွေးဖွားရာဇာတိချက်မြုပ်ကိုမဆိုထားပြီးမွေးသမီးခင်မွေးသားပါခင်တို့ဤဇာတိချက်မြုပ်ဆိုသောဌာနအကြောင်းကိုပင်စိတ်ဝင်စားမှုအလွန်နှဲပါလျက်ရှိပါလိမ့်မည်။မကြီးတုံတို့ရောက်ကြသောအခါကျွန်ုပ်သည်မိတ်ဆွေနှစ်ယောက်တို့အားနှမများနှင့်လွှဲထားခဲ့၍ဥပ္ပိုလ်တော်မကြီးပင်ကြီးအောက်သို့တယောက်ထဲသွားခဲ့ပါသည်။ရောက်သည့်နေ့တစ်ပိုင်းနှင့်ရေကန်ဘက်သို့ဆင်းသွားသည့်တစ်မြင့်ကြီးပေါ်တွင်ထိုင်လျက်1922ခုနှစ်မှစ၍1946ခုနှစ်တိုင်ဤရွာသို့ကျွန်ုပ်ရောက်သည့်အခါတိုင်းဤမကြီးမကြီးအောက်၌တရားဆွေးနွေးကြသည့်ချိန်များနှင့်၎င်းဆွေးနွေးပွဲများတွင်ပါဝင်ခဲ့ကြသည့်သွားလေသူမိခင်ဖခင်အကြီးအတော်ဦးလေးနှမညီတူတူမစသည်တို့ဤမျက်နှာများသည်စိတ်ထဲတွင်တယောက်စီပေါ်လာ၍အောက်မေ့လန်းဆော်ရာမှလူဘဝကလေးဤတာမရှိခြင်းမရေရာခြင်းအစရှိသောသင်္ခါရတဘောတရားကြောင့်ကိုစဉ်းစားမိသည်နှင့်စိတ်ဤဖြူစင်ကြည်နှုခြင်းဖြစ်ခဲ့ရပါသည်ဤစိတ်မျိုးကလူကျင်သောအရာကိုရခြင်းကဲ့သို့ဝမ်းမြောက်ဝမ်းသာဖြစ်ရသည့်လူစရာကြီးမျိုးမဟုတ်တော့လဲတနည်းအားဖြင့်ငြိမ်းချမ်းခြင်းရှိ၍စိတ်ကောင်းစိတ်မြတ်စိတ်ကြီးစိတ်မြင့်တို့ဝင်လာတတ်ခြင်းကိုလူတိုင်းသိမှသိကြပါလိမ့်ဤလိုဟုစဉ်းစားမိပါသေးသည်။ဖော်ပြခဲ့သည့်2025နှစ်ခန့်အတွင်း1926မှ1921မှ1946ကျွန်ုပ်သည်ဤရွာ၌တဆက်တည်းနေခဲ့ခြင်းကမဟုတ်တစ်တုံရောက်၍တစ်ခေါက်တစ်ခေါက်တွင်ရက်ပိုက်မှနှစ်ပေါင်အောင်နေခဲ့ပူသည်ဖြစ်ရာရောက်လေသည်များသောခေါက်တိုင်း၌အလိုမကျမှုအသေးအဖွဲမှအကြီးအကျယ်များတိုင်အောင်ကြုံရသောအခါများတွင်ဤတိပင်ကြီးအောက်သို့သွား၍15မိနစ်မှနာယီဝက်ခန့်တိုင်အောင်ထိုင်လိုက်ရလင်ဖြူစင်ငိမ့်အိမ့်သောစိမ်းမျိုးဝင်လာရသည်ကြီးဖြစ်၍ကျွန်ုပ်၏အားကိုးရသောဌာနကြီးအာဝါဒတစ်ခုကြီးလည်းဖြစ်ခဲ့ပါပေသည်တဲ့ဒီတကားစိတ်ပြောင်းလဲပြန်ခြင်းနဲ့စိတ်ပြောင်းလဲခြင်း1944ခုနှစ်နဲ့ကျွန်ုပ်သည်စိတ်ကုံတယ်လို့ကိုညှင်းငွေ၍ဝုံရရှိဆောင်ပြီးတရားအားထုတ်သည်ဖော်ပြခဲ့ရာကျွန်ုပ်ရဲ့ချက်မှာထိုချိန်၌တခါတည်းပေါ့ရောက်ဖို့မမှန်ထားပဲအညီးပြေမျက်လောက်သာသဘောထားခဲ့သည်အညီးပြေခြင်းဆိုကြီးမှာတွားရလာရ၍နောက်ကြည့်သောဆင်းမျိုးဖြစ်လာခြင်းကိုပယ်ထုတ်ရန်မျှသာဖြစ်သည်ဟုဆိုလိုပါသည်တလခန့်ကြာလတ်သောထိုဆင်းမျိုးပျောက်ပြေသွား၍လူလုံးငါလိုနေခြင်းသောဆင်းမျိုးဖြစ်လာပြန်ရာတွင်ကျွန်ုပ်သည်ငွေရအောင်မည်သို့လောက်ရပါမည်နည်းဟုအကြံဖြစ်လာ၏ထိုခါ၌မကြီးတုံရသားများသည်လေကောင်ကြီးကစားဖို့ဝါသနာပါကစားဖြစ်၍နေရောညမှအကြီးအကျယ်ကစားလျက်ရှိရာကျွန်ုပ်၏ငုံနေသောဝါသနာဟောင်းကလေးသည်ဥကုံးပြူ၍ထားလာလေ၏လေကောင်ကြီးကစားလျက်မိတို့ကစားရမည်ဆိုသောစနစ်ကိုကျွန်ုပ်တွေးထားမှုသည်ဖြစ်၍၎င်းအတိုင်းနောက်ကစားရာ
လေငါးကလောင်းအနဲ့တွင်လေးကလောင်းနိုင်လျက်ရှိအဘဲကြောင့်ငါးကလောင်းမနိုင်ရသည်ဟုမေးကလည်းလောင်းကစားခြင်းနှင့်ပတ်သက်သည့်အလုပ်အသုံးများတွင်လိန်လေညှစ်ပတ်ခြင်းမပါဘဲကံတက်တက်ဖြင့်ကစားမိဆိုတာကဒါကိုင်းနှုံးတင်းပြကြပြနိုင်သည်ဟုမဖြစ်နိုင်အကြိမ်ပေါင်းတရာလင်80မြနိုင်သည်ဆိုတာကစနစ်ကောင်းဟု၍ဆိုကြရပေမည်။ဘာသာများသည်ကျွန်ုပ်ကြီးအနိုင်ရခြင်းကိုတွေ့ကြတော့ခါကျွန်ုပ်ထံသို့ချင်းကပ်ပြီးကစားမှုကစားသည်နှင့်ပတ်သက်၍စနစ်သို့မဟုတ်ငူသည်နှင့်တခုရှိပါသလိုဟုမေးကြ၏ကျွန်ုပ်သည်ကောင်းသောစနစ်သို့မဟုတ်နှင့်တခုတွေ့ကြလင်ရှုပ်ဝဲမထားဘဲတင်ပြခြင်းတတ်သည့်အတိုင်း၎င်းတို့အားတင်ပြပေးရာစိတ်ကိုချုပ်တရားဒီလို့တခုလည်းပါဝင်သောကြောင့်အချို့သာအောင်မြင်၍အများအဖြစ်မောင်မြင်ကြ၏လောင်းကစားခြင်းဖြင့်ငွေရှာသောဝါဒသည်ကောင်းသောဝါဒတခုမဟုတ်သောကြောင့်ဤကြောင့်ကိုတင်မြရနှောင့်နေခြင်းရှိပါ၏သို့သောမကစားဘူးသည့်လူများကစားစီဖို့တိုက်တွန်းရမဟုတ်ဘဲကစားကြသည့်အတူတူနည်းနည်းရှုံ၍များများနိုင်စေခြင်းကကျွန်ုပ်တွေ့ထားသည့်စနစ်တစ်ခုကိုအကျင့်အဖျင်းဖော်ပြလိုက်ပါဦးမည်ဒီကမူလစိတ်ထားတစ်ခုတဲ့ရှိဥသောထားရှိဖို့လိုအပ်သောစိတ်ကားတို့မှာငါသည်လောင်းကစားခြင်းအဖျင်းတတိဖြစ်ဖို့မရည်ရွယ်စားဖို့တောက်ဖို့သုံးဆွဲဖို့ရလျင်တော်တော်ကြီးဟုသောရည်ရွယ်ချက်ထားရမည်ဤချက်သည်လူများရေးကြည့်ဤကသဗ္ဗသမယနှင့်ဝိတရာနှင့်ရင်းပြုပြီးလင်းကားရနိုင်ပြီးမှလောဘကိုမတတ်နိုင်ဘဲဆက်လက်ကစားခြင်းကြောင့်အလုံးပြောင်းခဲ့ရခြင်းကိုကြုံရဘူးသူများများရှိကြပေသည်ဝိတရာချက်ကိုလက်ခံပြု၍200ချက်သို့မဟုတ် 300 ချက်များနိုင်သည်ဆိုလျှင်ဒေါ်လောက်ကြီးဟုယူဆသင့်၏ကျွန်ုပ်၏မိတ်ဆွေတယောက်ကိုခမောင်းတင်မှဝိတရာချက်ကိုအရင်တည်၍ကစားရမှ 1,000 ချက်နိုင်တော်လဲမတော်နိုင်သည့်အတွက်ကြောင့်အလုံးပြန်ရှုံးရသောဖြစ်မျိုးနှင့်သူတက်တတာတွင်မကြခဏကြုံရရသည်ကျွန်ုပ်ကိုယ်တိုင်မှလည်းအဝမဝမိကဒီနေ့တိုင်ချင်းချင်းခံရခံခဲ့ရဘူးသည်ကံတရား၏သဘာဝမှာဤနေရာ၌ကံညာဝိရိယဟုသောအဓိပ္ပာယ်ကိုမဆိုလိုဖြစ်ခြင်းသလိုအယံမဲ့ဖြစ်တတ်သည့်ချက်အဓိပ္ပာယ်ကိုဆိုလိုသည်တလျှောက်တည်းတစ်ဆက်တည်းအလွန်ကြာရှည်စွာမဖြစ်တတ်အပြောင်းလဲရှိတတ်သည့်သဘာဝရှိ၏ဥပမာပက်ဆက်တစ်ပြားကိုလှည့်လိုက်သည့်အခါခေါင်းကြီးလည်းမကြတတ်ပန်းကြီးလည်းမကြတဲ့မြတ်မြတ်တတကြတဲ့သောသဘာဝရှိ၏သို့သောတိတိကြကြတလဲစီကြရမည်ဟုမဆိုနိုင်မြတ်တတကြတဲ့ခြင်းဟုဆိုလိုခြင်းသာဖြစ်၏ထဲတွင်ဖော်ပြခဲ့သည့်ကြွေလန့်မျိုးမျိုးရှိသည့်နှင့်တကောင်နှင့်ဝင့်နေသည်ဖြစ်စေလေးအိမ်ကြက်ချီသွားနေသည်ခါဖြစ်စေပက်ကြွေသွားသည်ခါ၌ဖြစ်စေကြုံရပါမူကားအော့ထိုးခြင်းသည်လွန်စွာရရောက်၏ထိုတိုင်းတဲ့အောင်လွယ်သောခါများ၌လည်းအောထိုးခြင်းသည်ကျေးဇူးရှိပါ၏သို့မဟုတ်ပါကကျိုးနှင့်ရန်ကိုသာထိုးတင်ပေသည်ရန်ထိုး၍ခဏခဏဖင်ကြီးတိုက်နေပါလင်လဲကျိုးကစားခြင်းသည်ကောင်းသောစနစ်တကူဖြစ်လေသည်လောင်းကစားခြင်းနှင့်ပတ်သက်၍ဆုလုပ်ခြင်းတတ်သောဝါသနာသည်ရှုံးတက်ခြင်း၏လက္ခဏာတစ်ခုဖြစ်သည်ဟုနားလည်တင်ပေသည်ဆုလုပ်၍ရခြင်းမျိုးသည်တခါတရံကြုံရတတ်ပါ၏သို့သောစနစ်သမားသည်ဤဝါသနာကိုစွန့်ပယ်မှမှဟန်ကြပေလိမ့်မည်တဖန်လောင်းကစားခြင်းအလုပ်သည်မကောင်းသောလို့ဖြစ်သည်ဟုယုံကြည်ပါလျက်လောင်းကစားနည်းကိုဖော်ပြပါကဝါဒဖြန့်ရရောက်မည်ဟုသိတော်လဲအဘဲကြောင့်ထဲစဉ်ဖော်ပြရပါသည်ဟုမေးပွဲရရှိ၏ဤမေးခွန်းကိုကျွန်ုပ်ရိုးသားစွာဖြေစီပါမည်၄နှစ်ပေါင်းများသောနေတာခံ၏လေးလာခဲ့ပြီးနောက်ယေရှုရှိသည်ဟုယုံကြည်သောသို့မဟုတ်ကိုတွေ့ဖြစ်သောစနစ်တစ်ခုကိုပညာပေးသောနေဖြင့်သင်ပြလိုသောကြောင့်ဖြစ်ပါသည်ဤတွင်လည်းအထက်၌ဖော်ပြခဲ့သည့်အတိုင်းဝါသနာမရှိသူများအားသွေးဆောင်တိုက်တွန်းမှုမရည်ရွယ်ဝါသနာရှိ၍လောင်းကစားနေကြသည့်အတူတူရှုံးเสียရှိလည်းနည်းနည်းရှုံး၍နိုင်เสียရှိလည်းများများနိုင်နိုင်သောစနစ်အနေဖြင့်တင်ပြခြင်းဖြစ်ပါသည်စီးတီပေါက်နိုင်သောစနစ်ဟု၍မဆိုလိုပါနှင့်လေးကောင်းခြင်းကစားနေတွင်ဒိုင်ကတစ်ဖက်ထိုးသားများကတစ်ဖက်ဟု၍ကျွန်ုပ်မြင်မိရာဒိုင်သည်အကောက်ဖြင့်ဖိစီးထားသူဖြစ်၍ခွန်အားရှိသူနေဖြစ်၎င်းသူသားများသည်အကောက်ဖြင့်ဖီစီချင်းခံရသူများဖြစ်၍ခွန်အားနေသူများဖြစ်၎င်းကျွန်ုပ်မြင်မိသည်ကျွန်ုပ်သည်လောကတွင်မြည်သည့်ရာဖြစ်စေခွန်အားနေသည့်ဘက်မှကူညီခြင်းတက်သောဝါသနာရှိသူဖြစ်၍ဒိုင်းနေထိုးသားများစီးပွားရေးစစ်တိုက်ကြရာတွင်ခွန်အားနေသောထိုးသားများဘက်မှအကူအညီပေးသောအဖြစ်တင်ပြလိုသောကြောင့်တစ်ကြောင်းဖြစ်ပါသည်တခုတတိပေးလိုသည်မှာဤစနစ်ကိုတွေ့ပြီဆို၍ဝါသနာမပါဘဲလျက်နိုင်လိုသည့်အတွက်စမ်းကြည့်မည်ဟု၍စိတ်မကူပါလေနှင့်တကယ်တကယ်လှုပ်လို့သောခါ၌စိတ်ကိုချုပ်တည်ရန်ဖြစ်စေသဒ္ဓါပြန်သုံးလဲထိုးဖို့စွန့်စားရန်ဖြစ်သွေးလူကူတော့လုံးမဟုတ်၍နားလည်ထားဖို့လိုအပ်ပါသည်မိမိဤစနစ်တရားချင်းကိုအထက်ထက်တွေးရှိထားသည့်ကျွန်ုပ်သည်ပင်လင်
စနစ်ကိုဖောက်ပြန်ပြီးတော့ချိန်ပေါင်းများများစွာရှိ၍ခံခဲ့ရဘူးခြင်းများလဲကြုံခဲ့ရဘူးလာပါသည်ဆိုလိုခြင်းမှာဤစနစ်သည်ဝါသနာမပါသောလူများအတွက်မရည်ရွယ်ဝါသနာဦးများအတွက်တက်တက်ဖော်ပြခြင်းဖြစ်ပါသည်စိတ်ကိုမနိုင်ဘဲနဲ့ဆန့်တဲ့သူများဖို့မှာရှုံးမှုကများသည်ဟုနောက်ပိတ်ဆုံးတတိပေးလိုက်ပါသည်ဒီတခါဝမ်းချူခြင်းဤယေရှုတဲ့ကျွန်ုပ်ဤဖခင်ပြောလို့ရှိသောစကားတစ်ခုမှာအဖိုးကြီးအမေကြီးလင်မယားများဟာအဖိုးကြီးဒေဗီအနောက်အမေကြီးလဲတဲမကြဘူးလိုက်သွားတတ်တယ်အမေကြီးဒေဗီအနောက်လဲအဖိုးကြီးဟာတဲမကြဘူးလိုက်သွားတတ်တာပဲတယောက်ထဲကြာကြာကြီးရန်ရစ်တဲ့အဖိုးကြီးအမေကြီးအင်မတန်နဲတဲ့ဟူသည်ပင်ဖြစ်၏မိတွေ့သေးဆုံးပြီးနောက်ကျွန်ုပ်ဖခင်မှာတိတိတော်တော်ကြီးညှို့ငယ်ခြင်းကိုကျွန်ုပ်တွေ့ရ၍သူဤစကားတိုင်းဖြစ်ရှင်ပြီလို့ဟုကျွန်ုပ်သတိရမိ၏ထို့ကြောင့်ဖခင်သဘောမတူသည့်လောင်းကစားလုပ်ကိုပင်နိုင်မှန်သီးလျက်နဲ့ဖျက်ထားလိုက်ပါသည်ဖခင်သည်ညှို့ငယ်သောစိတ်ရှိရာမှခြေတော်များနှဲငယ်ရောင်ဖောလာခြင်းကိုတွေ့ရ၏ထိုစဉ်ကတည်းကကျွန်ုပ်စားတင်လေ့ကျင့်လေ့ရှိသောနေ့စဉ်ဝမ်းချူသောလုပ်ကိုတိုက်တွန်းပြီးသင်ပြပေး၏ဖခင်သက်သာလာခြင်းကိုတွေ့ရ၍ဝမ်းသာမိပါသည်သို့ရှိနေစဉ်ကျွန်ုပ်ဤကြီးသည်မိုးကုံမှစားများဝင်ရန်ဆင်းလာ၍ဖခင်သည်သူ၏အခြေဆုံးဖြစ်ပုံရသောတောင်းငယ်ကိုတွေ့မြင်ရ၍မိခင်မူကားကျွန်ုပ်အားအခြေဆုံးဖြစ်သည်ထင်၏ဖခင်သည်သူ၏အခြေဆုံးဖြစ်ပုံရသောတောင်းငယ်ကိုသူတွင်ရပြီတနေ့တခြားစာကုံတော်ကောင်ဖြစ်လာ၏ဂျမန်ခေတ်၌ဝက်လက်မှလူများသည်မကြီးတုံရွာသို့ပြောင်းရွှေ့နေထိုင်လျက်ရှိသည်ဖြင့်ကျွန်ုပ်တို့၏အိမ်ရှိမှဈေးတန်းကြီးဖြစ်နေ၏ဖခင်သည်နည်းနည်းသောသောအိမ်ရှိသို့ထွက်၍ဈေးတန်းကြီးကိုရှောက်ကြည့်လျာမုံတဲကြော်တဲများသည်နလန်ထူထားသောဖိုးကြီးဆို၍စေတနာထက်သန်စွာနှင့်ကြွေးမွေးကြ၏တို့ဖြစ်၍ထိုနယ်နဲ့၌ဖခင်သည်မုံပေါင်းနှစ်ခုဝူဒီငပောင်းကျော်နှစ်ခုမုတ်စီကျော်နှစ်ခုမြစားခဲ့သည်ဆို၏ကျွန်ုပ်ဤဖခင်သည်ဘာကိုစားသည်ဖြစ်သည်အစာမကြေဘူးသည်မရှိသလောက်ပါစကဒီသောကောင်းသူတယောက်ဖြစ်ပါလျက်ကျွန်ုပ်လည်းဖခင်တတ်မှဤမွေကိုဆက်ခံရသည်နလန်ထူကားစားတွင်ဤမြလောက်မြောင်းမြသောစားမိ၏ရင်ပြည့်ပြီးရောဂါပြန်ပြီးဖြစ်ရှာလေသည်ညီတော်မောင်မောင်တို့ထုံနေတွင်မိုးကိုယ်သို့ပြန်သွားသည်ဖြင့်ဖခင်ကြောင့်ကိုတိမသွားကြေဒီစကားဖခင်ဤနောက်ဆုံးချိန်နဲ့ထိုနောက်ဆယ်ရက်ခန့်ကြာသောအခါတညနိုင်ကျွန်ုပ်သည်ဖခင်ကိုစိတ်မချသည်နှင့်သူဤကတဲ့အနည်းတွင်ကျွန်ုပ်တို့လည်းများဆောင်၍အိတ်ကြ၏အိတ်ချိန်တန်သောအခါကျွန်ုပ်သည်ဖခင်၏အခြေအနေကိုစိုးရင်သည်နှင့်ထိုညအဖို့မအိတ်ဖဲစာဖတ်၍ဆောင်၏ဟုမိအိမ်ကိုကျွန်ုပ်၏ခေါင်းရင်းသို့ယူထား၍မဆုအားအိတ်ရှင်အိတ်တော်ဟုပြောပြီးကျွန်ုပ်စာဖတ်လျက်ရှိသည်ဖခင်ကငါကမိကွက်ထွန်းထားလဲမအိတ်တဖူကွယ်ငါအိတ်ရှင်ပြီးမိကွက်ကိုနှိမ့်လိုက်ပါတော့ဟုပြော၏ကျွန်ုပ်သည်မိကွက်ကိုနှိမ့်လိုက်သောအခါဖခင်ကိုတညလုံးဆောင်မှုစိတ်ကူထားတော်လဲစာမဖက်ရသည်နှင့်လက်ခနဲ့အိပ်ပျော်သွားတော်သည်မိမြလောက်ကြသည်မသိကျွန်ုပ်ဤနားရဲ၌တကြောက်ကြောက်အတန်ကြာ၍နှိုးလာပြီးမိကွက်ထွန်းကြည့်လိုက်သောအခါယနေ့တိုင်းဝမ်းနှဲ့၍မဆုံးသောချင်းရာကိုတွေ့ရလိမ့်၏ဖခင်သည်ကတဲ့မမလိမ့်ကြပြီးသူဤတန်တက်တာနှင့်တွင်ဆောင်းလျက်ကလေးဖြစ်နေရှာလျာကျွန်ုပ်တို့အားခေါ်၍မနှုတ်နိုင်သည့်အတွက်တန်တစ်တာ၌ပတ်ထားသောတန်ကျုပ်ကိုလက်ဖြင့်ဆွဲကာဆွဲကာလှုပ်၍နှိုးရှာခြင်းဖြစ်ဟန်တူ၏ဒီကျွန်ုပ်တို့လင်မယားသည်ဖခင်ကိုကတင်မော်သို့ဝှက်တင်၍အိမ်နီးနာခြင်းဦးလေးနှင့်အိမ်သားများကိုခေါ်ယူလိုက်သောအခါဖခင်မှာစကားပြောနိုင်သောအခြေအနေမရှိတော့ကြီးကျွန်ုပ်ကသူ၏လက်ကိုကန်လိုက်သောအခါဖခင်သည်ကျွန်ုပ်၏လက်ကိုတင်းကျပ်စွာကန်ဆွဲထား၏ကျွန်ုပ်ကိုအားကိုးရှာသည်ဆိုသောအိမ်ပံမျိုးကိုကျွန်ုပ်ကောက်ယူ၏ဤမူရာသည်ကျွန်ုပ်စိတ်တန်းကြသောအမူအရာမျိုးမဟုတ်ချေကျွန်ုပ်ဤမိခင်သည်ဤကဲ့သို့ပြုလိမ်မည်မဟုတ်ကျွန်ုပ်နားလည်၏ကျွန်ုပ်ဤဖခင်သည်ကျွန်ုပ်တည်းဟုသမျှသောပုဂ္ဂိုလ်များနှင့်တွင်သီလစင်ကြယ်ဆုံးတယောက်ဖြစ်ယုံသာမကဓမ္မဂရိကတယောက်လည်းဖြစ်၏ထို့နှင့်လည်းနှလုံးသွင်းတရားတစ်ခုခုလက်ကံပြုစရာမရှိကြလင်ဒီခြင်းနှင့်ရေဆန်ရသည့်အခါအကူအရာမဲ့ဖြစ်ရတတ်ကြတကားဟုထပ်လောင်းစဉ်းစားမိပါသည်သည်ဤကဲ့သို့အကူစရာရှာတတ်သောဖခင်သည်ကြေမမလိမ့်ကြပြီးတန်တက်တာကိုလှုပ်ကာကျွန်ုပ်တို့ဟာခေါနေရှာသောအခိုက်တွင်ဗေမြလောက်စိတ်စင်ရရှာလိမ့်မည်နည်းဟုကျွန်ုပ်ယခုစဉ်းစားလိုက်လင်ယခုပင်မျက်ရည်ဝဲလျက်ရှိပါသည်ကျွန်ုပ်ဒီဖခင်နဲ့မိခင်ကိုပေါ်၍ချစ်ခင်သည်မှန်တော်လဲမိခင်ဤစိတ်တက်ကိုတည်ပြီးဖြစ်သောကြောင့်အလားတူဖြစ်မျိုးတွင်မိခင်အတွက်ဖခင်ကဲ့သို့ယဉ်တုမနာဖြစ်လိမ့်မည်မဟုတ်ချေဖမိခင်မူကားကလေးမမလိမ့်ကြလင်ကျွန်တို့ကိုခေါ်နေမည်မဟုတ်သူအာယုံနဲ့သူနေလိုက်လိမ့်မည်ဖြစ်လေသည်ကလေးမတို့ဝတ်တင်လိုက်၍10မိနစ်အခန့်အတွင်းတွင်ဖခင်သည်ဇီဝိအိန္ဒြေဇီဝိဒရေချုပ်သွားလိမ့်၏တဲ့ဒီကကံကောင်းခြင်းတည်းရဲ့တဲ့
ကျွန်ုပ်ဒီချက်ခင်ယင်းဤသူများဒီဝိရေတွေချုပ်ပြုတ်ခြင်းကိုမြင်ရသည်မှာဤတစ်ကြိမ်သည်ပထမကြိမ်ဖြစ်၏ဤဖြစ်ကိုခြားလူများကဘယ်ကဲ့သို့ထင်ကြသည်မဆိုနိုင်ကျွန်ုပ်မူကားကံကောင်းချက်တစ်ခုဖြစ်သည်ဟုယူဆ၏လူတစ်ပါးသာတတ်ထွက်ခြင်းကိုမြင်ရသည့်အခါတရားသောပုဂ္ဂိုလ်ဆင်ခြင်မှုတရိယသောပုဂ္ဂိုလ်များမှတပါနှလုံးမသာရခြင်းဖြစ်သောကြောင့်အနိဋ္ဌာယုံတို့ခုဟုကျွန်ုပ်ယူဆ၏အနိဋ္ဌာယုံနှင့်တွေ့ကြုံရခြင်းသည်အကုသိုလ်ကံ၏အကျိုးဆက်ဖြစ်သည်ဟုသာကဆိုထား၏မိတို့ပင်ဖြစ်စေချစ်ခင်သောပုဂ္ဂိုလ်မျိုးအတတ်ငင်နေသည့်အခါကျွန်ုပ်သည်မျက်နှာလွှဲသွားမိမျိုးစားတဲ့ကမဟုတ်တော့လဲမကြုံရခြင်းသည်ကံကောင်းခြင်းဖြစ်သည်ဟုကျွန်ုပ်ယူဆသည်ကျွန်ုပ်၌ဟေလာဝါလာမိတ်ဆွေမျိုးနေတော်လဲရှင်ဘက်မိတ်ဆွေမျိုးကအတော်များခဲ့ပါသည်မိတ်ဆွေဖြစ်စေဆွေမျိုးဖြစ်စေကျွန်ုပ်ရှိတဲ့ဇီဝင်ချုပ်ရှင်အလွန်နဲ့ဤစာရေးသောချိန်တိုင်းအောင်ဖခင်တဦးသာကြုံရမှုပါသည်အလွန်ခင်မင်သောတငယ်ချင်းဆက်ခွေတယောက်ကိုယ်တန်းတွေပလိယောကဖြစ်၍ဒေယာကျွန်ုပ်ဘာမှမမြင်လိုက်ရကိုဖေတယောက်အဆုံနာနဲ့ဒေယာအတုဘာသာလိုက်ပို့လိုက်ရ၏မောင်ဤတယောက်မှလည်းဒေပြီးခါမှကြားလိုက်ရ၏နှမရင်တယောက်ကွယ်လွန်ရတွင်အကြောင်းကြားဖို့မေးနေကြသည်ဆိုသောကြောင့်အတုဘာပင်မပို့လိုက်ရချေရောက်ဖာနှင့်တူမများ၏ပေါ်ရုံမှုဖြစ်တော်လဲကျွန်ုပ်ကအပြစ်မတင်လိုပဲမိခင်ကွယ်လွန်စဉ်ကလည်းအလောင်းကိုသာမိလိုက်၏ကိုသိန်းဖင်နှင့်ကိုခမောင်တင့်တို့မှလည်းရဝေး၌ကွယ်လွန်ကြ၍မြင်လည်းမမြင်ကြားလည်းမကြားပြီးကမှသိလိုက်ရ၏သမီးတယောက်38နှင့်သားတယောက်40နှင့်ကွယ်လွန်စဉ်ကလည်းတကြိုပြီးမှသိရ၏ဤစဉ်ရင်မှအသက်ငယ်ချင်းကိုကျွန်ုပ်မြင်ရလဲစိတ်ဆင်းရဲမှုဖြစ်ရမည်ကွယ်လွန်ပြီသူများဖြစ်ကြ၏ဘယ်သူကမှကျွန်ုပ်မမြင်လိုက်ရချေအချို့လူများသည်အသက်မမီခဲ့လင်ခေါင်းကိုဖွင့်၍ကြည်ကျင်တတ်ကြ၏ကျွန်ုပ်မူကား၎င်းဝါသနာမျိုးမရှိချေထို့သူတို့သည်ဖွင့်ကြည့်ပြီးဟဲ့အောင်ငိုကြကြခြင်းအားဖြင့်ဘာကြိုးများရှိကြသည်ဟုကျွန်ုပ်နားမလည်ချေဒီကမိခင်နဲ့ဖခင်နှိုင်းရှင်ချဲတဲ့ဖခင်ကွယ်လွန်၍အလောင်းမြင်ပြီးသည့်နောက်ကျွန်ုပ်သည်ဖခင်၏ဝင်းချံတနေရာ၌ရှိသောတရက်ပင်ကြီးတစ်ပင်အောက်သို့သွား၍စဉ်စားဆင်ခြင်ရာတွင်မိခင်ကိုတတိယ၍နှိုင်းရှင်ချက်ထုံးမိပါသည်ကျွန်ုပ်သည်သာသမီဆုံးမပုံနှင့်ပတ်သက်၍ဖခင်ဤကြက်တဲလွန်ခြင်းကြောင့်ချစ်ခင်သလောက်မချစ်ခင်မိတော်လဲကြည်ပြင်းလာသောအခါ၌သူဤစေတနာကိုနားလည်ပါသည်ဖခင်ဤကောင်းသောချက်လက်များကိုကောင်းကောင်းကြည့်သိပါ၏ပင်ကိုအပြင်စိတ်နှလုံးတည်မွေ့ခြင်းဖြူစင်ခြင်းသူတော်ကောင်းခြင်းဒီဟုသောအရေးချင်းများတွင်ကျွန်ုပ်ဤဖခင်နှင့်သာလွန်သောပုဂ္ဂိုလ်တဦးတယောက်ကိုမှတသက်လုံးမတွေ့ရဘူးပါဤအတွက်လဲကြည်ညိုဖို့ကျွန်ုပ်တတိယပါသည်မိခင်မူကားစိတ်ဆက်သောအမျိုးဖြစ်၍မဟုတ်မခံတတ်သောဝါသနာရှိသူဖြစ်ပါသည်ကျွန်ုပ်တရားအထုတ်၍သင်္ကန်းဝတ်ပြီးသောချိန်မှစ၍မူကားမိခင်သည်ကျွန်ုပ်၏မျက်စိ၌အသည့်ပြင်ဆင်ထုတ်လုပ်လိုက်သောအယုတ်ကဲ့သို့စိတ်သဘောပြောင်းလဲလာခြင်းကိုမြင်ရ၏စိတ်ဆက်သောဝါသနာရောက်ရမ်းမှန်ရခမခံရင်သောညတနာဖြစ်ပေါ်လာခြင်းကိုကျွန်ုပ်မြင်ရတော့လဲညတနာပြောင်းမှုများထက်ကျော်လွန်၍နှုတ်ဖြင့်၎င်းပြုမှုဖြင့်၎င်းအမြတ်သောသောဖော်ပြခြင်းကိုမတွေ့ရပါသူချိန်မှစားပြမူကားမိခင်သည်ပင်ကိုအဖျင်သဘောကောင်းသောဖခင်ထက်ပင်စိတ်လက်သိသိချင်းရှိသည်ကိုကျွန်ုပ်တွေ့ရ၏ကျွန်ုပ်လည်းမိခင်သိမြင်သောတရားတော်ဘာဝကိုသိမြင်ထားစေကာမူမိခင်ကဲ့သို့တလျှောက်လုံးတလျှောက်ထဲတုံးတက်ဆင်ခြင်နိုင်သောအခွင့်အရေးမရှိသည့်အတွက်ကြောင့်ပြောဆိုပြုမှုစသည်များ၌ချွင်းဉဏ်များရှိနေခြင်းဖြစ်သည်ဟုစဉ်းစားမိပါသည်လောဘဒေါသအမျက်ပြတ်သေးသူမဟုတ်ခဲ့လင်တတိနှင့်မဏိတ္တဘာကအမှားရများရှိနေအောင်မည်ဟု၍လည်းကျွန်ုပ်မြင်လာပါသည်စိတ်ထဲသောပုဂ္ဂိုလ်တယောက်သည်ပင်ကိုအဖျင်စိတ်သဘောကောင်းသောလူတယောက်ထဲပင်အမှားရင်နဲ့ရိလောကတန်ကိုခန္ဓာရည်ရှိခြင်းဒီကတရားတော်ဤဂုံကျေးဇူးပေသည်ဟုကျွန်ုပ်တို့တဲ့သဘောကြ၍တရားတရားပုံမူခိုင်မြဲခြင်းဖြစ်ခဲ့ရပါသည်ဒီကတေကံကောင်းခြင်းဟူ၍ရှိလေသလားတဲ့လူတယောက်သည်ဆင်းရဲစွာနေထိုင်ဆတ်တော်ရပြီးနောက်ကိုယ်လွန်သောအခါ၌သူဤဇာပနအစီကားကလင်တေကံကောင်းသည်ဟုပြောကြ၏အချို့သာသမီများသည်မိဘမကြမ်းမာသည့်အခါဆရာဝန်ခေါ်ဖို့ဝင်လေတော်လဲဇာပနစီကားရဲ့အတွက်ကိုမူရှိသမျှလေးကိုရောင်းချ၍အကုန်ခံတတ်ကြ၏အချို့ကလည်းကွယ်လွန်သူကိုရည်စူး၍လူတန်းကလေးဤကောက်မှုအတွက်ကွယ်လွန်သူကတမန်တော်ဘဝ၌ခံစား권ရှိသည်ဟုယုံကြည်ကြ၏ကွယ်လွန်သူသည်ဘဝတစ်ဘဝ၌ပြိတ္တာဖြစ်နေခဲ့ပါမူဤကောက်မှုအတွက်ဓာတုခေါ်နိုင်권ရှိ၍ကျွတ်နိုင်သည်ဟုပေတဝိထု၌ဗုဒ္ဓဟောတော်မူခြင်းမှာတပါးကျန်ရည်သူများကပြုသောကောက်မှုအတွက်ကွယ်လွန်သူကအကျိုးခံစား권ရှိဒီဆိုခြင်းကိုကြံကနိုင်မတွေ့ရဘူးပဲစေတနာကြောင့်အကျိုးပေးသည်ဟုဗုဒ္ဓဟောတော်မူခဲ့ရာကျန်ရည်သူများ၏စေတနာကြောင့်ကွယ်လွန်သူဖို့၌အကျိုးပေးသည်ဆိုခဲ့လင်စေနာရှင်ကတခြားခံစားရသူကတယောက်ဖြစ်နေသဖြင့်သဘာဝမကျလာခြင်းပိဋကဘဝသို့ရောက်၍ဓာတုခေါ်နိုင်ခြင်းမြို့မှတပါးလူတဦးတယောက်က
အခြားလူတယောက်လူတဦးတယောက်တွေကောင်းမှုတော်၎င်းမကောင်းမှုတော်၎င်းပြုလုပ်ပေးနိုင်သည်နှင့်ယုံကြည်တတ်ခြင်းမှာကြံ့ကြံ့နှင့်လည်းမညီညွတ်တဘာဝလည်းမကြသောယူဝါဒတစ်ခုဖြစ်ချေသည်ကျွန်တော်တို့ဗုဒ္ဓဘာသာမြန်မာလူမျိုးများနဲ့တွင်ကြံ့ကြံ့နှင့်မကန့်ညီသည့်ယူဝါဒအတော်များများရှိကြလေရာတင်ပြထိုက်သောပုဂ္ဂိုလ်များကတင်ပြခြင်းမရှိဘဲမျက်နာလွှဲထားတတ်ခြင်းမှာဝန်းတဲ့ဝေရာတစ်ခုဖြစ်ပေသည်တဲ့ဒီတကားဆန္ဒမပြည့်စုံရှာခြင်းကျွန်တော်ဤဖခင်ကငါသေးလင်းတဏ္ဍကုံတင်ဖို့မလိုဘူးဟေတဏ္ဍကုံတင်နေဆိုတာပိဋ္တဖြစ်မဲ့ထင်နဲ့သူများဖို့လောက်ရလောက်ကြရတာကွယ်ဟုပြောဘူးဤဆိုလိုခြင်းမှာသူဤသီရသမားတိကိုယုံကြည်အားထားသည့်သဘောပင်ဖြစ်လေသည်ကျွန်တော်လည်းသူဤကုံကိုဤတိုင်းပင်ယုံကြည်ပါသည်တို့ရတွင်ဖခင်သည်မြတ်စွာသောလူတို့ဤဆန္ဒအတိုင်းမိမိဤဇာပနစီကားခြင်းကိုလိုလားချဖို့မရချသည်ဟုကျွန်ုပ်ကဲခံမိ။ဤနေရာ၌မိခင်နှင့်ကျွန်တော်တို့မူကားမသိမီတွင်အထိုက်လျောက်ကလေးများလူဆန္ဒပြည့်ဝလင်တော်ပါပြီ။ဒီကံကောင်းသည်ဆိုသောဇာပနစီကားခြင်းမျိုးကိုတောင်းတောင်းတတာရှိကြသူများမဟုတ်ချေ။ကျွန်ုပ်တို့ကဘဝကူကောင်းလင်တော်ပါပြီ။ဂျန်ရစ်သောလောင်းကြီးကိုဂျန်ရစ်သူများလှုပ်ခြင်းသလိုလှုပ်ကြစေဟုသဘောထားနိုင်သူများဖြစ်ပါသည်။တို့ရတွင်ကျွန်ုပ်ကမိမိဤဇာပနအတွက်ကြောင့်ကြောင်းကြမဆိုင်တော်လဲဖခင်ဤဆန္ဒကိုရိပ်မိသည်ဖြစ်၍သူဤဇာပနစီကားရေးတဲ့တတ်နိုင်သည်များကြိုးစားပါသည်ဖခင်ဤဆန္ဒနှစ်ခုနှင့်တစ်ခုတည်းကသာကံအားအလျော်စွာပြည့်စုံ၏ဖခင်ဤဇာပနနေ၌အလောင်းကိုရွာဤနောက်ဖက်၌ရှိသောတုတ်တန်းသို့ပို့ဆောင်ကြသည်ထိုချိန်တွင်၎င်းနှင့်တဝိုက်၌ကျွဲ့ညီနောင်ဟုခေါ်ကြသောလေရင်ပြန်နှစင်းတို့မကြာခဏလာရောက်ခြောက်လှန်မှုကြောင့်ရွာသားများနှင့်ရွာနီးချုပ်ဆက်မှလူများအလွန်ထိတ်လန့်နေကြသည်ဖြင့်အာသုဘလိုက်ပဝင်သူအလွန်နှဲပါ၍ကျွန်ုပ်ဤမျိုးလင်းချက်မကိုက်ဘဲဖြစ်နေ၏။ဤမြတ်သမဂါသည်တုတ်တန်သို့ရောက်ကြရ၍တုတ်တန်စီအထက်၌အလောင်းကိုတဏ္ဍကုံတင်မြပြုကြစဉ်လင်းမြန်နှစီပေါ်လာကြလေပြီ။ကျွန်ုပ်သည်တဏ္ဍကုံတင်ရင်းနှင့်ပတ်သက်၍ဖခင်ဤစကားကိုသတိရသဖြင့်မစီမံမဲ့ထားတော်လဲဆွေမျိုးများကသူတို့ဘာသာအစီအစဉ်ပြုလုပ်ထားပြီးဖြစ်စဉ်နှင့်ဘာမှမပြောဘဲကြည်နေရ၏။တို့ရတွင်ဖုန်ကြီးများကထုံးစံအတိုင်းတဏ္ဍကုံတင်မြပြုတဲ့တွင်လင်းမြန်နှစင်းရောက်လာကြခြင်းကြောင့်ဖုန်ကြီးရောလူများပါထပြေးကြလေပါတော့သည်နောက်ဆုံး၌တက်တီကောင်းသောလူငယ်လေးငါးယောက်နှင့်ကျွန်ုပ်တို့လည်းမြင်ရပြင်ဦးလေးတယောက်သာမြေဖို့မြည်သူရှိပါတော့သည်ကျွန်ုပ်သည်မြေဆိုင်ခဲများကိုကျင်းတဲ့သူပြစ်ချစဉ်စီစီကားကားဖြစ်စေလို့သောဖခင်ဤဆန္ဒမပြေဝါစေကမူငါလောင်းကိုတဏ္ဍကုံတင်ဖို့မလိုပါဘူးဟုဖခင်ပြောသည့်ပြောခဲ့သည့်အတိုင်းပင်ကံအားလျော်စွာဖြစ်ရပုံတို့ကိုစဉ်ချင်းစဉ်းစားမိပါသည်သည်မဆိုသည်လင်းမြန်မကြောက်တဲ့သူတယောက်မဟုတ်ပါဘဲလင်းဖခင်ဤအလောင်းကိုမြုပ်နေရာတွင်ကျွန်ုပ်နှင့်အတူရဲစွန်၍နေခြင်းတွင်ချီးကျူးမိပါသည်။လေမြန်နှင့်ပတ်သက်၍မရဲတော်လဲပြေးခဲ့စီသောမြန်မာစကားပုံညကျွန်ုပ်ထံမှအတူယူခြင်းဖြစ်လေသလိုဟူ၍လည်းကျွန်ုပ်ကျေနပ်ခဲ့ပါသေးသည်။ဒီတကားအန်အောလော့အောင်စကားပီလာသူတဲ့ဖခင်ဤဇာမနကိစ္စပြည်သည့်၍မြတ်မကြမီဂျပန်စစ်သားများသည်ကျွန်ုပ်တို့၏ခြံကြီးတဲသို့တက်ချီ၍ဝင်လာကြပြီးအဆုအုံနှင့်စတဲ့ချနေခြင်းကိုကြုံရ၏။ကျွန်ုပ်ဒီဂျမန်စစ်သားများကိုဝေးမာသာမြင်တွေ့ရ၍တခါတည်းအမြသာစကားပြောမှုတွေနဲ့၎င်းတို့အကြောင်းကိုလေ့လာခွင့်မရခဲ့ချေထိုကား၌မူကျွန်တော်တို့၏ခြံကြီးတဲ့တွင်ကျွန်တော်တို့နေသူနေထိုင်လျက်ရှိကြသောကြောင့်သူတို့၏အလေးချင်များကိုနီးကပ်စွာလေ့လာခွင့်ရ၏ဤတလော၌ဂျပန်တပ်များသည်မြောက်အရမတောင်ရဲသို့တသုတ်ပြီးတသုတ်ရွှေ့ပြောင်းကြခြင်းကိုမြင်ရ၍သတင်းစာမဖတ်ရသောထိုခေတ်တွင်စစ်ချင်းအကြောင်းကိုမကြရဘဲကဲခတ်ခြင်းများသာသိရ၏ကျွန်တော်တို့ဤခြံတွဲ၌စတဲ့ချလျက်ရှိသောဂျပန်စစ်တပ်မှနောက်ဆုံးရောက်လာသောစစ်တပ်ဖြစ်၍ငှက်ပြမိလာသောစစ်သားတော်တော်များများပါလာကြသည်။ရောဂါသည်များသည့်ခြံကြီးအတွင်းမြေကြီးပေါ်၌အိတ်ကြရ၍အစတောက်အိတ်နေဆင်းရဲကြသည်ဖြင့်ငှက်ပြသမားများလည်းစီဝါကောင်းစွာမှီဝဲကြပုံမရသည်ကိုတွေ့ရ၍ဂျပန်ဘက်မှစစ်ချင်းတို့ဆိုးနေဟန်တူသည်ဟုကဲခတ်မိ၏။ကျွန်ုပ်သည်မြန်မာစကားတတ်သောဂျပန်စစ်ပုဂ္ဂလများနှင့်စကားပြောရင်းအချင်းတို့တိကောက်ဆုံဆန်းကျင်တော်လဲရောမဆူမဖြစ်သွားကလင်းကျွန်ုပ်အင်္ဂလိပ်စကားတပြောတတ်ခြင်းကိုသူတို့တည်တည်နဲ့အင်္ဂလိပ်သရှုဟုအထင်ခံရမည်ဆိုသောကြောင့်နှုတ်ခတ်စိတ်စိတ်လုပ်နေရ၏ဤတော့တွင်ဂျပန်စစ်ဘုတ်ကလေးများ၏မြန်မာစကားပြီးသောအောင်ပြောတတ်ခြင်းနှင့်စကားသုံးနှုတ်တတ်ခြင်းကိုတအံ့တအိုးတွေးရှိရ၏ဥပမာတညက်နေ၌ကျွန်ုပ်သည်ဘာထဲမှပြန်လာ၍ကျွန်ုပ်တို့၏ဝန်းကျင်ထဲသို့ဝင်မိသည်နှင့်တပြိုင်နက်ဥဖေသိန်းဘယ်ကကြွပါကြွလာပါသလဲခမဟုမိတန်ကြားလိုက်သည်နှင့်အတန်ကြားရပြီသို့လှည့်ကြည့်လိုက်၏ကျွန်ုပ်ဤစေထ၌ဝက်လက်မှမိတ်ဆွေတယောက်ဖြစ်လိမ့်မည်ထင်ရ။ကာဂီယူနီဖောင်းနှင့်စီကရက်တရီတောက်လျက်ရှိသောဂျပန်စစ်သားတယောက်ကိုမြင်ရ၍အလန့်တကြားဖြစ်သွားမိပါသည်။ဂျပန်သည်ကျွန်ုပ်၏အံ့ဩသောမျက်နှာကိုမြင်သည့်တွင်ခပ်ပြုံးပြုံးမျက်နှာနှင့်
ကျွန်တော်ကစစ်ဗိုလ်တွေကိုမြန်မာစာတင်ပြရတဲ့ဆရာတယောက်ပါဆရာတယောက်ပါခင်ဗျာဟုပြော၏ခင်ဗျာမြန်မာလားနေပွန်လားဗျကျွန်တော်နေပွန်မှာဒီရောက်ရောက်ချင်းမြန်မာစာတင်ရလို့တော်တော်တန်တန်တက်ပြီးရတော့နေပွန်ချင်းချင်းကိုမြန်မာစာတင်ပြရပါတယ်မိတ်ဆွေကစာရေးဆရာဆိုလို့မြန်မာစကားဆက်လက်သင်ဖို့လာခဲ့ပါတယ်မလုပ်ပါနဲ့ဗျာကျွန်တော်ကခင်ဗျာလောက်မြန်မာစကားမပြောတတ်ပါဘူးပြောလိုက်ရထိုးသူသည်အတော်သဘောကျဟန်းနဲ့ရေမောလေသည်ကျွန်ုပ်စားရေးဆရာဖြစ်သည်ဟုဘယ်စီကတိကျသည်မဆိုနိုင်သဖြင့် IOM ရင်နေသူသူ့ကိုရွှန့်ကြောက်သောစိတ်လည်းဖြစ်ပေါ်မိပါသည်တနေ့တနေ့ဝက်လက်မှမြန်မာပြည်ပေါက်ကလဆက်ပိုင်းတယောက်သည်ကျွန်ုပ်တို့၏ခြံရှိမှဖြတ်သွား၍ကျွန်ုပ်နှင့်နှုတ်ဆက်ရာအနည်းတွင်ဤဂျပန်လက်ရှိသည်နှင့်ကျွန်ုပ်ကမိတ်ဆက်ပေးပြီးအလဘသလဘစကားနှင်းငယ်ပြောကြ၏အတန်ငယ်စကားပြောမိကြသောအခါဂျပန်ကပြောသောမြန်မာစကားတစ်လုံးနှလုံးကိုမြန်မာပြည်ပေါက်ကလဟုကလကနားမလည်သဖြင့်ကျွန်ုပ်ကအထိပ္ပယ်ပြော၍ပြရည်ဂျပန်သည်သူတက်ချင်းကိုဆွမ်းပြခြင်းဖြစ်သည်မှန်တော်လဲဤဂျပန်လူမျိုးသည်မြန်မာပြည်ပေါက်ကလများထက်၎င်းတရုတ်များထက်၎င်းအနောက်တိုင်းသားများထက်၎င်းမြန်မာစကားပြည်သားအောင်ပြောနိုင်ခြင်းမှာမူကကျွန်ုပ်အဖို့ရာ၌အံ့ဩမဆုံးအောင်ရှိခဲ့ပါတော်သည်ကျေးဇူးများတင်ပါတယ်ခင်ဗျာနောက်လာမယ့်ကြောင်းရများကိုလည်းဆက်လက်နားဆင်ပေးကြပါဦးလို့ကျွန်တော်တို့ညီကောင်မောင်နှမတွေကိုတောင်းဆိုပါရစေခင်ဗျာ